နှလုံးသားမှာဘုရားတရားအောင်ဘာသာရေးနဲ့ပတ်သက်လို့ငငယ်တုန်းကဘာလုပ်ခဲ့တာရှိလဲလို့မေးရင်အရေးဆုံးမှတ်မိတာတခုကတော့ကျွန်တော်တို့ရွာနာကဘုန်းကြီးကျောင်းမှာဇေဒီစုတဲတုန်းကလိုအားပေးခဲ့တာပါပဲကျွန်တော်အသက်9နှစ်10နှစ်အရွယ်ပါလိုအားပေးတယ်ဆိုတာအုတ်နီခဲတွေကိုလက်ဆင့်ကမ်းပေးရတဲ့လူတန်းကြီးထဲမှာကျွန်တော်ပါဝင်ခဲ့တာလောက်ပါဇေဒီတဲဖြစ်တဲ့အကြောင်းကတော့ဆရာတော်ကြီးတစ်ပါးအိမ်မက်ရလို့တဲကြတာပါအဲ့ဒီဆရာတော်ကြီးကိုယ်တိုင်ကလည်းဇေဒီတဲတဲ့နေရာမှာထိုင်ပြီးကြည့်တယ်ဆရာတော်ကြီးကအသက်တော်ကြီးနေပြီမျက်စိလည်းမကောင်းဘူးလမ်းလျှောက်တဲ့အခါလူတွေနဲ့ရှောက်ရတယ်အဲ့ဒီတော့ကဆိုရင်ဘုန်းကြီးကျောင်းထဲမှာလူပြေးသက်ဆိုတာစီကားလို့ပါမိုးရောက်တဲ့သူတွေလည်းရှိတယ်ဗီဒီယိုမိုဒယ်လည်းပြလိုက်သေးတယ်ပြီးတော့ဆရာတော်ကြီးကတပေါင်းတကူအကြောင်းထုမဲ့ဟေ့ဆိုပြီးပရိစိတ်ခိုင်းတယ်ကျွန်တော်လည်းဘာအကြောင်းများထုလိမ့်မလဲဆိုတဲ့သိကျင်စိတ်နဲ့ပရိစိတ်ဖြစ်ခဲ့တယ်ဘဝမှာပထမဆုံးစိတ်ဖြစ်ခဲ့တဲ့ပရိပေါ့အထံသိထိလို့တခွရွတ်ပြီးရင်ပရိတစ်လုံးချရတယ်တညကို9ဘတ်ညဆိုရင်မျိုးလုံးကိုစုံမိတ်ပြီးပရိစိတ်ရတဲ့အခါမျိုးလုံးကနေမျက်ရည်တွေကျလာတတ်တယ်အဲ့ရတဲ့ပလက်အနေထားလဲပြီးပရိစိတ်တာဆိုတော့တခါတလေလက်ထက်ကပရိကရေဘတ်ပေါ်ပုတ်ခနဲ့ကျသွားတတ်တယ်အရန်အိတ်ချင်လုံးတဲ့အခါဆိုရင်လက်ထက်ကပရိဟာဘယ်ချိန်ပြုတ်ကျသွားမှန်းတော့မသိဘူးမနေ့ကမှကျောင်းအောင်ရောက်နေတာတွေ့ရတတ်တယ်အချောင်းထူးချင်တာဆိုတော့ညာတိုင်းတော့ပရိစိတ်ဖြစ်တယ်ကျွန်တော်အမေကိုတပေါင်းတကူကြော်ပြီလားလို့ခဏမေးဖြစ်တယ်အချောင်းထူးချင်တဲ့အထက်မှာကျွန်တော်အမေလည်းပါပါတယ်ဒါပေမဲ့ပရိစိတ်တာတပေါင်းတကူကြော်ပြီး3လလာပြည့်သွားတယ်ဘာမှထူးကြတာမတွေ့ရဘူးကျွန်တော်အမေလည်းဒီတိုင်းပါပဲဘာမှထူးမလာတဲ့နောက်ပိုင်းတော့ကျွန်တော်ပရိမစိတ်ဖြစ်တော့ဘူးကျွန်တော်စိတ်ထဲမှာဆရာတော်ကြီးကတမင်လျှောက်ပြောသွားတယ်လို့ယူဆသွားတယ်ဘာမှလည်းမဟုတ်ဘူးလို့မှတ်ယူသွားတယ်ဇေဒီတပြီးသွားတော့လဲဇေဒီဟာရပိုင်းအတွင်းမှာပဲတောရွာတွေမှာဇက်ကပြီးလို့ကြံခဲ့တဲ့နေရာတစ်ခုလိုပဲ6ကပ်ပြီးကြံခဲ့တယ်နောက်ပိုင်းကျွန်တော်တစ်ခေါက်ရောက်ခဲ့သေးတယ်ဇေဒီမှာတုတ်ထားတဲ့ဆေးအောင်တွေအလိမ့်လိုက်ကွာကျနေတယ်ဇေဒီရဲ့အောက်ခြေမှာဘုန်းကြီးကျောင်းကခွေးတကောင်တက်အိတ်နေတယ်ဖျားဖူးတဲ့သူမရှိဘူးဒါကကျွန်တော်ဘဝမှာဘာသာရေးနဲ့ပတ်သက်လို့မှတ်ရဖြစ်ခဲ့တဲ့ပထမဆုံးအတွေ့အကြုံပါနောက်တစ်ခုကကျွန်တော်10တန်းဖြည့်ပြီးတော့ပဲခူးတိုင်းပြည်မြို့ဘက်ကိုဖျားဖူးထွက်ခဲ့တယ်စာမွဲအောင်ပါစေလို့ဆူတောင်းဖို့ဖျားဖူးထွက်ခဲ့တာတော့မဟုတ်ပါဘူးအဲ့ဒီအချိန်တုန်းကကျွန်တော်ယုံကြည်တာကဖျားမှာတတ္တဝါတွေအတွက်မေတ္တာပို့ဆူတောင်းတယ်ကိုယ့်အတွက်အဆူမတောင်းဘူးကိုပြစ်ချင်တာကိုကိုယ်တိုင်လုပ်မှရမယ်ဆိုတာယုံကြည်နေပါပြီဖျားဖူးခီးစင်မှာဇေဒီတော်တော်များများကိုဖူးခဲ့ရတယ်ဒီလောက်များတဲ့ဖျားတွေကိုကျွန်တော်ဘဝမှာပထမဆုံးဖူးခဲ့ရခြင်းပါပဲဒါပေမဲ့ခီးဆုံးသွားလို့ပြန်တွေးကြည့်တဲ့အခါမှာနေပူပူမှာချွေးတွေရွှဲပြီးတော့ဖျားစီတွေကိုတစုဝင်တစုထွက်လိုက်ဖူးရတဲ့အဖြစ်ကိုပြန်တွေးမိတယ်ကျွန်တော်ကိုမိကုန်းထုတ်မိတယ်ကိုလှုပ်ခဲ့တဲ့အလုပ်အတွက်ပြန်သုံးသပ်မိတယ်အဲ့ဒီနောက်ပိုင်းတော့ကျွန်တော်ဟာဇေဒီပထိုးမြင်တိုင်းဖျားရုပ်ထုမြင်တိုင်းဘာမှညာမှမသိပဲဥကုန်းချနေဖို့ထက်ဖျားဟောကြားခဲ့တဲ့တရားတွေကိုသာနှလုံးသွင်းတာမျိုးကိုပို့ပြီးစိတ်အားတန်ခဲ့တယ်ကျွန်တော်တွေးမိတာကဇေဒီပထိုးဆိုတာမြတ်စွာဘုရားကိုအာရုံပြုနိုင်ဖို့အတွက်တည်ထားတဲ့အရာတစ်ခုလောက်သာပါပဲဇေဒီပထိုးတွေနဲ့ပတ်သက်လို့နောက်ထပ်အတွေ့အကြုံတစ်ခုရှိပါသေးတယ်2008ခုနှစ်မေလမှာနာဂစ်မုန်တိုင်းဖြစ်ခဲ့တယ်မုန်တိုင်းကြောင့်လူပေါင်း3,400,000သေဆုံးခဲ့ရတယ်တန်းနဲ့ချီပြီးအိုးမဲ့အိမ်မဲ့တွေဖြစ်ခဲ့ကြတယ်နေရာတိုင်းကဏ္ဍတိုင်းအတွက်အကူအညီအထောက်ပံ့တွေလိုအပ်ခဲ့ကြတယ်အဲ့ဒီလိုအချိန်မျိုးမှာအုပ်ချုပ်သူစစ်ဆိုးရကနေပြည်တော်မှာရွှေတကုံဇေတော်ကြီးထက်တပေထက်နှိမ့်တဲ့ဇေဒီကြီးတူစုကိုရုတ်တရက်ကောက်တယ်လိုက်တယ်ဇေဒီကြီးမှာကပ်ဖို့အတွက်ရွှေပြားတပြားကိုဘလောက်လှူဒန်းနိုင်ပါတယ်ဆိုတာမျိုးအလှခံတယ်ဒီလောက်ကြီးမားတဲ့ဇေဒီကြီးကိုရွှေပြားပေါင်းများစွာကပ်ပြီးကြက်တန်းပေါင်းများစွာအကုန်ကြခံတဲလိုက်ကြတယ်အစိုးရရဲ့ဒီလောက်ရက်ကိုကြည့်ပြီးကျွန်တော်စိတ်ထဲတွေးမိတာကဒီဇေဒီကြီးဟာမဖြစ်မနေအရေးတကြီးတရေရှင်အတွက်လိုအပ်နေလို့လားကျွန်တော်တို့မှာဖူးစရာဖျားတွေမရှိလို့လားလူတွေဒုက္ခရောက်နေတာကိုကူညီဖို့ကပိုပြီးအရေးမကြီးဘူးလားကျွန်တော်တို့နိုင်ငံကချမ်းသာပြီးအေးချမ်းနေလို့ဒီလိုအကုန်ကြများတဲ့ဇေဒီကြီးတစုတည်တယ်ဆိုရင်ကျွန်တော်လက်ခံနိုင်ပါသေးတယ်အခုလိုဒုက္ခရောက်နေတဲ့အချိန်မှာတည်တာတော့မလုပ်သင့်ဘူးလို့ခံစားရတယ်မြန်မာနိုင်ငံကိုအုပ်ချုပ်တဲ့အာဏာရှင်တွေရှေ့တုန်းကဘီရင်တွေဟာတိုင်းပြည်အေးချမ်းသာယာကြောင်းကိုပြချင်လို့များဖျားတွေအမြောက်များတည်ခဲ့ကြလေသလားမပြောတတ်ဘူးပကံမှာဆိုရင်ဇေဒီပထိုးဆိုတာလက်ညှိုးထိုးမလွဲပဲဖျားတွေတဲတိုင်းလဲတိုင်းပြည်အေးချမ်းသာယာနေတာမဟုတ်ဘူးဆိုတာကတော့နေပြည်တော်ကရွှေတကုံပုံတော်သူဇေတော်ကြီးကတက်သေးပါဇေဒီတဲတာနဲ့ပတ်သက်လို့နောက်တစ်ခုကကျွန်တော်ဇနီးဘက်ကဆွေမျိုးတော်ဆက်တဲ့ယောဂီအမေကြီးတူဟာပရိကြီးလေပင်ဆွဲပြီးတော့နေတကာလှည့်ပြီးဇေဒီတဲတယ်သူကတော့ဖျားတဲတယ်လို့ဆိုတယ်သူပတ်စံနဲ့တဲတာတော့မဟုတ်ပါဘူးဒေသခံတွေနဲ့အလူရှင်တချို့ကစူပေါင်းတဲတဲ့နေရာမှာသူ့ကိုဖိတ်တာလို့ဆိုတယ်
သူအိမ်ကိုလာပြီးဆိုရင်ဖះတဲတဲ့ဒေသကလူတွေအကြောင်းကိုပြောပြတတ်တယ်ကျွန်တော်စိတ်ထဲမှာတော့စစ်စင်ရဲရဲမရှိတာလူတန်းပြီးတက်ထားတဲ့ဇီဒီကိုကြည့်ကကြည်နူးနေမဲ့ဒေသခံတွေရဲ့မျက်နှာကိုမြင်အောင်မိတယ်ပြီးတော့ကျွန်တော်ငယ်တုန်းကကြုံခဲ့မှုတဲ့ရွာဖုံးကြီးเจ้าကဇီဒီလေးကိုလည်းပြေးသတိရမိတယ်လူတွေကဖះတဲပြီးတော့လဲအားလုံးကိုမိပျောက်ဖြစ်သွားတတ်ကြတဲ့သဘောတဘာဝကိုတွေးမိတယ်မူလဖြစ်တဲ့မြတ်စွာဘုရားနဲ့သူ့ရဲ့တရားတော်ကိုမသိလိုက်ပါသာမေ့လျော့လာကြတယ်ပြောရရင်လူတွေဟာအငှက်ခံပြီးဖះတဲကြတယ်လူမျိုးရေးလုပ်ငန်းတွေမှာလှူဒန်းခြင်းထက်ဖះတဲဖို့ကိုပိုပြီးတရားပိုကြတယ်ဒီအပေါ်မှာစီးပွားရှာတဲ့သူတွေကလည်းကောင်းကောင်းကြီးအမျက်ထုတ်ကြတာကိုအခုနောက်ပိုင်းသိသက်သာတွေ့လာရတယ်တခါကအင်းလေးဖောင်တော်ဦးဖះကိုတွားဖူးတယ်စစ်လီဘော်ကဆင်းပြီးဖောင်တော်ဦးဖះရင်မြင်ပေါ်တက်လိုက်တာနဲ့ဖះရွှေသင်္ကန်းကပ်မလားဆိုပြီးရွှေသင်္ကန်းကပ်တဲ့ရွှေပြားလေးတွေကိုကလေးငယ်တချို့ကလိုက်ရောင်းတယ်အကိုကြီးရဲ့ဈေးမပေါက်သေးလို့ပါရွှေသင်္ကန်းလေးအားပေးသွားပါလားဆိုပြီးကလေးမလေးကမျက်နှာငယ်လေးနဲ့အနားမှာမခွာပဲတစားစားနဲ့လိုက်ပြောတယ်သူ့မျက်နှာမှာလည်းချွေးတွေကစီးကြလို့ကျွန်တော်လည်းတနာသွားတာနဲ့ရွှေသင်္ကန်းများနည်းနည်းဝယ်လိုက်တယ်ဖောင်တော်ဦးဖះဆင်းတော်တွေစံမြန်းတဲ့ចောင်းဆောင်နဲ့လည်းရောက်ရောပြင်ပရွှေသင်္ကန်းကက်လူချင်းမပြည့်ရဆိုတဲ့ကျင်ညာစာရွက်တွေ့တော့ကျွန်တော်ဝယ်လာတဲ့ရွှေသင်္ကန်းကိုပွက်ထားရမလို့ဖြစ်သွားတယ်ဒါနဲ့လိုက်ပိုးတဲ့ဒေသခံကိုမေးကြည့်တော့ကျွန်တော်ဝယ်လာတဲ့ရွှေသင်္ကန်းကအတုတော့မဟုတ်ဘူးဒါပေမဲ့ဖះကိုရွှေသင်္ကန်းကပ်ဖို့လုပ်ငန်းရှင်တူကလေလံဆွဲထားတဲ့အတွက်သူ့စီကရွှေသင်္ကန်းကိုသာဖះမှာကတ်ခွင့်ပြုပြီးအပြင်ကဒေသခံတချို့ရောင်းတဲ့ရွှေသင်္ကန်းကိုကတ်ခွင့်မပေးတာလို့ရှင်းပြတယ်ဝယ်ပြီးသားရွှေသင်္ကန်းကိုလွှတ်ပြရမလို့ဖြစ်သွားတယ်အိမ်ပြန်တည်သွားဖို့ကလည်းအလဲကားဖြစ်မှာစိုးတယ်ဒါနဲ့ပဲလူလစ်မှာခိုးကြောင်ခိုးရနဲ့ဖះကိုရှူကတ်ခဲ့ရတယ်နေထိုင်အကုသို့တက်ခဲ့ရတယ်ဒီလိုမျိုးဘာသာရေးကိုအကြောင်းပြုပြီးစီးပွားရှာတဲ့ကိစ္စတွေဟာနေရာတိုင်းမှာတွေ့နေရတယ်ထင်ရှားတဲ့ဥပမာပြရမယ်ဆိုရင်ကြိုက်ထီယိုဖះကိုတွားကြည့်ရင်ထင်သာမြင်သာပိုရှိပါတယ်အလူကန်ဌာနကိုလေလံပစ်ကန်ထွက်ဆွဲကြတယ်ပတ်စံရမှန်းသိတော့တချို့နေရာတွေမှာဇီရီလေးတွေတဲကြတယ်ဖះရုပ်ထုတွေတုံးလောက်ကြတယ်နတ်ရုပ်တွေလည်းတဲကြတယ်ဒါတွေကိုပြပြီးအလှငွေတွေအတင်းထည့်ခိုင်းသလိုမျိုးလုပ်ကြတယ်ဒါမျိုးတွေကကြိုက်ထီယိုမှာအများကြီးပါလူတွေရဲ့ကိုယ်ကွယ်ယုံကြည်မှုတွေပြောင်းလဲလာတဲ့ပုံမူတည်ပြီးလှုပ်ရှားဘာသာရေးသမားတွေပေါ်လာကြတာပါပြီးခဲ့တဲ့လကဂျာနယ်တစ်စောင်မှာစောင်းမတစ်စောင်ဖတ်လိုက်ရတယ်ပတ်စံရှိမှဖះဖူးရတော့မှလားဆိုတဲ့ခေါင်းစဉ်နဲ့ပါရုပ်တရက်ကြည့်ရင်တော့အလွန်ကျူးရေးထားတယ်လို့ထင်စရာရှိတယ်ဒါပေမဲ့ဒါဟာတကယ်ကိုဖြစ်နေတာပါရန်ကုန်မြို့ကရွှေကုန်းဈေးတော်ကြီးကိုဖူးမယ်ဆိုရင်အရင်ဆုံးဖနက်အပ်ဖို့အတွက်ဖနက်ထည့်ဖို့အတွက်ကြွဝဲရတယ်ပြီးရင်ဈေးတော်ကြီးရဲ့အထက်ပစ္စံကိုတက်ပြီးဖះဖူးခြင်းနဲ့ဆိုရင်ရွှေသင်္ကန်းရွှေပြားလှူသိန်းနဲ့ချီပြီးလှူဒန်းနိုင်မှဖူးနိုင်တာမျိုးတွေလုပ်လာကြတယ်ရွှေကုန်းဖះကြီးကိုကြည့်မယ်ဆိုရင်ဖနက်အပ်ဌာနကိုလေလံပစ်လို့ရတဲ့ငွေဖះဆောင်တန်းကဆိုင်ငန်းတွေကိုလေလံပစ်လို့ရတဲ့ငွေငပြောဝဲအုံပွဲရောင်းတဲ့ဌာနကိုလေလံပစ်လို့ရတဲ့ငွေဖះရည်မြင်တော်မှာရှိတဲ့အလှူခံဘုံတွေနဲ့အလှူခံဌာနတွေကကောက်ခံရရှိတဲ့အလှူငွေတွေနိုင်ငံသားတွေစီကကောက်ခံရရှိတဲ့ငွေစတာတွေကတစ်နှစ်မနှဲလှပါဘူးဒါ့အပြင်ရွှေကုန်းဈေးတော်ကြီးလိုအလွန်ကြီးမားတဲ့ဈေးကြီးတစုကို၄နှစ်၅နှစ်လောက်ကိုတစ်ချိန်လောက်ရွှေသင်္ကန်းကက်ရတဲ့ကုန်ကြစည်ဟာမနှဲလှပါဘူးကျွန်တော်တကူကြီးအတွေ့ကတော့ကျွန်တော်တို့တွေဟာရွှေရောင်တွေအဖြူရောင်တွေကိုးကွယ်တာမဟုတ်တဲ့အတွက်ထုံးသင်္ကန်းကက်မယ်ဆိုရင်ဒီလောက်ထိကုန်ကြစည်ရှိမယ်မထင်ဘူးဒီအတွက်ကုန်ကြမဲ့ငွေကိုလူမှုရေးလုပ်ငန်းတွေမှာသုံးမယ်ဆိုရင်အတော်အကျိုးထူးမှာပါပြီးခဲ့တဲ့လပိုင်းမှာတီရီလင်္ကာနိုင်ငံကပြန်လာတဲ့မိတ်ဆွေတယောက်ပြောပြတာတခုရှိတယ်တီရီလင်္ကာမှာရှိတဲ့ဖះဇီဒီပထိုးတွေဟာထုံးဖြူပဲတုတ်ထားကြတယ်တဲ့ဒီလိုကြားလိုက်ရတော့တော်တော်အားကျသွားတယ်ကျွန်တော်တို့စီကနဲ့တော်တော်ကိုပွာချပါလားလို့တွေးမိတယ်ဒါပေမဲ့မြန်မာတွေဟာမိဘမဲ့ကလေးတွေစင်းရတဲ့သူတွေအသက်ကြီးရွယ်အိုတွေတရားစခန်းတွေသာသနာပြုဆရာတော်ကြီးတွေကိုလှူဒန်းမှုထက်ရွှေချပြီးသားဖះတွေကိုအထက်ရွှေချဖို့အတော်ဝါသနာကြီးကြဟန်တူတယ်ကြောက်တုံးကြီးတွေကိုရွှေချထားတာဖះရုပ်ထုတွေကိုရွှေအထက်ကတ်နေတာဖះတွေတစုပြီးတစုတည်နေကြတာမျိုးကိုပိုးပြီးလှုပ်ဆောင်ကြတယ်အဲ့ဒီလိုယုံကြည်ကိုးကွယ်ကြတဲ့သူတွေပေါ်နေတော့ဘာသာရေးကိုအရင်ပြုပြီးစီးပွားရှာကြတဲ့လူတွေကလည်းသူတို့စိတ်ကြိုက်လှုပ်ရှားကြတယ်ပတ်စံနဲ့ကုန်ကြခံပြီးရွှေအထက်ချထားတဲ့ဇီကြီးတွေအလွန်တရာမှကြီးမားလာတဲ့ဖះဆင်းတော်ကြီးတွေသာတကယ်တကိုးကြီးတယ်ဆူတောင်းပြည့်တယ်ဆိုရင်ကျွန်တော်ဆူတောင်းကျင်ပါသေးတယ်ကျွန်တော်အတွက်တော့မဟုတ်ဘူးတန်း90ကျော်သောပြည်သူတွေပေါ်တင်နေတဲ့အကျွေးတွေပြန်ဆက်နိုင်ပါစေတိုင်းရင်းသားလက်နက်ကင်တွေအားလုံးနဲ့အမျိုးသားပြန်လည်တည်မြဲရေးရရှိပါစေမြန်မာပြည်ငြိမ်းချမ်းရေးအမြန်ဆုံးရပါစေတိုင်းပြည်အုပ်ချုပ်တဲ့အစိုးရမင်းတို့စိတ်ကောင်းဝင်ကတိုင်းသူပြည်သားတွေစိတ်ချမ်းသာအောင်ထားနိုင်ပါစေ
ရွှေမိုးငွေမိုးတွေရွာသွန်းဖြိုးပါစေလို့ဆုတောင်းခြင်းတယ်ရုပ်ရှင်ကြည်ပြည်သက်တို့နှုတ်ပြမှာအပြောများတဲ့အိန္ဒိယရုပ်ရှင် PK စကားမှာကျွန်တော်သဘောကျတာတခုရှိတယ်ကြောက်တုံးလေးကိုကွန်ထရီနဲ့တုပ်လိုက်တယ်ကြောက်တုံးရှိမှအကျွေစီလေးတချို့ချပေးထားလိုက်တယ်ခဏနေတော့စာမေးပွဲဖြေမဲ့ကျောင်းသားတချို့အလူရက်ပူဇော်ကြတယ်ဆူတောင်းကြတယ်ဒါကိုဂျိုသား PK ကလူတွေမှာဖျားတစုရှိတယ်လို့ရှင်းပြတယ်တစုကမူလဖျားသခင်ဖြစ်ပြီးတစုကတော့လူတွေဖန်ဆင်းထားတဲ့ဖျားပါတဲ့အဲ့ဒီအခါမှာလူတွေဟာ PK ပြောတာကိုလက်ခံသွားပြီးဘာသာရေးအသုံးချစီးပွားရှာနေတဲ့လူတွေရဲ့အလင်ဟာလေပင်မှာဆင်သွားတယ်လို့ထင်ရှားသွားတယ်ဒီစကားကိုကြည့်ပြီးကျွန်တော်တွေးမိတာတခုကကျွန်တော်တို့စီမှာလဲတင်းတင်းလျောက်ပတ်တဲ့နေရာမှာရှိတဲ့ကြောက်တုံးကြီးတစ်ခုကိုရွှေချကြောက်တုံးမှာဆူတောင်းပြေးလို့ရေအမွှေးတိုင်ထွန်းပန်းကတ်ကြောက်တုံးရှင်မှာအခင်းခင်းပြီးအလှခံပုံးသာချထားမယ်ဆိုရင်ထိုင်ပြီးကြောမဲ့သူအလှငွေထက်မဲ့သူဟာရှားမယ်မထင်ဘူးကာလကြာလာတဲ့အခါလူတွေဟာဒါကိုကိုးကွယ်စရာလို့ထင်လာကြမယ်ဒီလိုဖန်တီးထားတဲ့ဘုရားတွေကိုပဲလူတွေကယုံကြည်ကိုးကွယ်နေကြပြီးတော့တကယ်အနှစ်သာရရှိတဲ့ဗုဒ္ဓမြတ်စွာဘုရားရဲ့တရားတော်တွေကိုမေ့ပြောင်နှလုံးမသွင်းနိုင်မှာအကြောက်တရားတွေဖုံးလွှမ်းပြီးမြတ်စွာဘုရားကိုမေ့ပြောက်သွားမှာကျွန်တော်လွန်စိုးရိမ်မိတယ်